เจตุรศีเอกมหาปณิฏฐโมกุษยารพญาจีโมกุญญุมิงคลายิตาตมายุงจีบ่တွင်26ล่ะ66ခုနှစ်၌ဟောကြားစုံမာရောမူအပ်သောလေဥပမာဗျဝိပန်လာတတရားတော် သုံးချက်လိုက်ခြင်းလေဘုံမသိမြင်နေတဲ့နိဗ္ဗာန်ပို့တယ်လို့မှတ်ရမယ်။ဒီကံကံကသုံးချက်လိုက်လို့ရှိရင်ပါတယ်။ဘုံမသိမြင်နေတဲ့နိဗ္ဗာန်ပို့။ဒီကံကံကရှိကိုသုံးကမချရပြန်ဘူး။ဆိုလို့ရှိရင်လေဝိပ္ပန္နာကပါရှိတတ်တယ်။သုံးချက်ရပြန်တော့လေ။ ဒါကြေချာမှာပါအတုံးချရလို့ရှိရင်လည်းတမျိုးပါလားအတုံးမချရလို့ရှိရင်လည်းတမျိုးပါလားဆိုတဲ့သာသနာရှင်တရားဖြစ်နေလို့ဘောင်းနေသေးချာနဲ့ဆောင်ပါမှန်ပါဒီကံကြီးဒီကံမရိကအတုံးချရပြန်လို့ရှိရင်လည်းဘုံမကေမြင်နေတဲ့နိဗ္ဗာန်ရောက်တယ်အတုံးမချရပြန်လို့ရှိရင်လည်းဝိပ္ပန္နာသတိကာရှိပြီးကလာခန္ဓာကြီးဒီဘုဝိနာဘုရေရေကြီးပြေးနေ အဲဒီကနေ့ရေးဒီကလည်းဆင်ဒီကရမတော့အသုံးချရတဲ့ဒီမှာရှင်းဖြစ်ပါလေအသုံးချရတဲ့ဘုကိုဘေးကံပါလေဆိုတဲ့စာပြန်ညင်းရမရှိအောင်မှန်ပါလေဒါကြောင့်ဝိညာဉ်ဒီကရမတွေကြရအောင်အနာလူတိုင်းရှိပြီဒီကလည်းနေကြတယ်ဟောအသုံးချရတဲ့နေ့ဖြင့်အသုံးချလာတော့မယ်အသုံးမချရတဲ့နေ့နဲ့ပြန်တို့ဒီမြေကြီးကြီးပွားရေးလုပ်နေတယ်ဆိုတဲ့အဓိပ္ပာယ်ရပ်တယ် မြေကြီးကြီးပွားရေးလုပ်နေတယ်ဆိုတဲ့အဓိပ္ပာယ်ရပ်တယ်မြေကြီးကြီးပွားရေးဆိုတော့ခန္ဓာရှင်လည်းမြုပ်လိုက်မြေကြီးကကြီးပွားသွားတာခန္ဓာရှင်လိုက်ကိုယ်စံကမြုပ်လိုက်ပါပါဘုရားဘုရားကြီးပွားတာလားမြေကြီးကြီးပွားမြေကြီးကြီးပွားနေတယ်ဆိုတော့မြေကြီးကြီးပွားရေးလုပ်တဲ့ပုဂ္ဂိုလ်ကခန္ဓာကိုသုံးချက်လိုက်ကြည့်ခန္ဓာသုံးချက်တဲ့ပုဂ္ဂိုလ်ကြတာဒကာရမတို့ဒီခန္ဓာကြီးတွေပြန်
ဆိုတာမှတ်ရအောင်အဲဒီခန္ဓာကြီးကောင်းလည်းမှလို့ရေးစည်းဆုံးချက်ကိုပြောရမယ်ဆိုလို့ရှိရင်ဖြင့်ညာနာနဲ့ထောင်ပြီးဒီကာလဩသုံးချက်တဲ့နေ့ကြာခွင့်ကြီးပေးတော့မယ်ဆိုတာမှတ်ရအောင်အသုံးချက်တဲ့နေ့ပေါ့ဗျာဒိုင်းကြတဲ့ရှင်သာရိန်နဲ့မြင်ရမင်းကြီးကိုထုတ်လိုက်လို့ရှင်မောင်နှင်းတို့ရှင်းသွားတယ်နော်ရှင်သာရိန်ကဝါရီတဲ့ခန္ဓာရှင်နဲ့တူတယ်လို့မှတ်ရမယ်ခန္ဓာရှင်နဲ့တူတယ်လို့မှတ်ရမယ်အဲ့ဒီခန္ဓာမှာနှံပါတဲ့ပုဂ္ဂိုလ်ကတော့ရှင်တဲ့လေတုသမားသေကသမားနဲ့တူပါလေလေတုသမားသေကသမားနဲ့တူပြီးတဲ့ဓမ္မတွေလေတော်လေဓမ္မတွေကလို့ရှင်ဘုဇုံမေအနှားကြီးကိုရမှန်ပါသူကအနှားချိုးရခါရတယ်မှန်ပါငါချိုးရခါရတဲ့ခါကျတော့သူစိတ်ပြအောင်နေနော်ဒီလေကကိုလေးပိုင်းလည်းမဟုတ်ဘူးငါဒီငါချပြီးဒီကလာငါချိုးပြီးဒီကလာလေတော်ဓမ္မတွေကဓမ္မဖြစ်နေနေရတယ်အဲ့ဒီလေတော်ဓမ္မလေကဓမ္မဖြစ်နေနေရတဲ့ခါဒီကလေးကပဲငါ့ကိုနေတဲ့ပိဋကံပေးနေဒီအပြေးရကြတယ်မှန်ပါဘယ်မလို့နဲ့မကနိုင်လို့ရှင်ဒီလူတွေလေနဲ့ပတ်သက်တဲ့ရိတ်ခါတံပိုးငွေဥပရှင်ရပါဘုရားလူတို့ကမှကိုမှန်ပါဘုရားလူတို့ကမှတရားဓမ္မတွေနော်အဲ့ဒီကဒီလူတို့ကမှစိတ်ချမ်းဘယ်လိုများပေါ်လာကြလို့ဆိုတော့ဩဒီလူကပဲငါအခရနေတယ်ဘယ်လိုလဲလေကျောင်းနိုင်ခါနေလေဒီလေးရပေးတဲ့ဘုခါဆိုလို့ရှိရင်လေဘုပြင်းစင်းကပေးတယ်ဆိုတာဒီလေးကြောင့်ပေးတာဒီလေးဘုရားကြီးပဲခောက်ပြီးကုန်နေသေးဖို့နိုင်တဲ့အတွက်ကိုတန်လိုက်ပဲဆံရမှန်ပါမှန်ရရမြင်လေဟောတဲ့ဒီလေးကပဲသူ့ဘုခါပေးတယ်လို့ဆိုရင်ကိုဆုံးအောင်တွဲပါမလွဲပါဘူးကျက်နံပါတ်ဒီလေးကပဲဘုခါပေးတယ်နော်မှန်ပါညနာတော့ကဒီလေးကပဲခြံမင်းကျွေးနေတယ်လို့ဆိုလို့ရှိရင်လေဒေရသမားကဒီလေးကငါသမင်းကျွေးနေတာဆိုပြီးဒီကရာသူစိတ်ထဲနဲ့မပိုက်ပိုက်ပါဘူးမ
ချက်ရှိတော့နော်ဒီလေးကလည်းကိုယ်အဖို့ကပိုက်ဆံမြင်ရတယ်ဒီလေးကလည်းဒီပိုက်ဆံနဲ့ဝယ်ချမ်းစားတဲ့အတွက်စမ်းမှုတော့မဟုတ်လေသူထိုက်ကြံတော့ပြည့်စုံတယ်ဆိုတဲ့အဓိပ္ပာယ်လည်းရောက်ပါတယ်မရောက်ဘူးလားတော့ဖြင့်ဒီလေးကိုသူ့စိတ်ထဲမှာဖြင့်ဘယ်ဟာနဲ့မှဘယ်ကြောက်ဆောင်နဲ့မှမတက်ရအောင်ဘယ်သစ်တုံးနဲ့မှမတက်မခက်ရအောင်ဘယ်နည်းနဲ့မှမနည်းမမြေရသူဒီလေတို့တော့ပြန်ပေါင်းနေစောင့်ရှောက်တော့ပါမှန်ပါပါဓမ္မလေးလေကြောင်းပြောနေတယ်လို့အောင်းမယ်နေနဲ့နော်လေကြောင်းပြောနေတယ်လို့အောင်းမယ်နေပါနဲ့တဲ့ရှင်တော်စိန်ကိုမိလိနာမင်းကြီးကပဲလို့လေကြောင်းဘုရားကလာလုပ်တဲ့ပုဂ္ဂိုလ်များမှာလေတို့သမားစိတ်ရှိရမယ်လေခတ်သမားစိတ်ရှိရမယ်ဆိုတာကိုဒီဒီချာချာပြောနေလို့ရဘုန်းကြီးကတဆင်ဟောနေတယ်မှတ်ရမယ်။ဒါနဲ့ဃာမလေးဒီလေကြီးအခပေးနေတာလဲကိုစောင်းမှဒီကြီးကမှန်ပါဘူး။ဒီလေတို့မှပဋ္ဌာန်းရတယ်မှန်ပါဘူး။ဘယ်ကရလဲ။ဒီကြီးကရပါဘူး။ဒီကြီးကပေးနေတယ်။ရှင်းတယ်နော်။ရှင်းပါဘူး။ဒီလေကောင်မတည့်တယ်ဒီလေကမထွန်းမဆွားတော့ဘုရားဒီပဲရအောင်ပို့တယ်နေလေကမလုပ်ဘူးဆိုလို့ရှိရင်လေပိုင်းရှင်ကပဲဒဂရမတို့ပဲပိုက်ဆံပေးလိုက်တယ်ပေးပါဘူးဒါဖြင့်ခြေကပေးတယ်ဒီပြမသေးရဘူးပေးပါဘူးဒါဖြင့်ခြေကလည်းအဖို့ကပေးနေတယ်ဆိုတော့တင့်တယ်ပါသူစိတ်ထဲမှာလေတို့သမားမှာထားရှာတယ်မှန်ပါဒီလေကပဲသမင်းကျွေးနေတယ်ဆိုပြီးသူစိတ်ထဲကျင်းကျင်းတဲ့နဲ့ပဲဒီလေပေါ်မှာပဲထားရှာမှန်ပါဘုရားမထားတယ်မထားတယ်အဲ့ဒီကသူစိတ်ထဲသုံးနာမှာဒီလေကိုဖြင့်မကွဲမပြက်မပြောက်ရအောင်ဆိုပြီးကလာဆင်းနဲ့မျိုးလုံးနဲ့ပြတ်သေးမပြတ်ပါဘူးတုံနဲ့လည်းမတိုက်မရောကြောက်ဆောင်နဲ့မတိုက်မရောရေစီးရေဝဲတွေမှာလည်းမမြုပ်မျောရအောင်ဆိုတဲ့စိတ်ကလည်းဥပ္ပယံသစိတ်ကထားတယ်ဒါပြန်သတိလွတ်သေးရဲ့မလွတ်ပါဘူးဩော်ဒီလေဥက္ကမကြီးဒီဃာမကြီးအဘောကရရလည်းသူကြောင့်ဆိုတော့သူကျေသူစိတ်ထံဆုံးဖြတ်ကြတယ်မှန်ပါသမင်းနေတိုင်းကျွေးနေတာလေဒီလေကလည်းကျွေးနေတယ်သူစိတ်ထဲမှာထားရပါလေအဲ့ဒါဒီလေကိုဖြင့်မျက်ချင်မပြတ်ကြည့်ရနိုင်မယ်ဆိုတဲ့စိတ်ကသူစေတုမစိတ်ထဲမှာဒါအမြင်မွေးရတာမှန်ပါမွေးရတယ်မွေးရတာရှင်းတယ်ဘယ်နှချက်လို့ဒီထဲထားလိုက်ဘုရားရတာလေပြီးတော့လေ့ကြောက်မယ်သမင်းစားနေရတာပြီးကြောက်အဲ့ဒီလေသူစိတ်ထဲမှာမပြောမပြရလို့စောင့်ရှောက်ပြီးကြလာနေရတာလေလေးပေါ်မှာပဲလေးရေပေါ်မှာပဲစောင့်ရှောက်နေရတာသဘောပါရဲ့အဲ့ဒါအခုဒီကဓမ္မတွေဝိပ္ပန္နသတွေပယ်ဖို့ရတပည့်တွေဘယ်လိုများပယ်ရမှာလဲဆိုတော့လေတို့သမားစိတ်ထားကြတာပါဘယ်လိုထားကြလေတို့သမားစိတ်ထားကြကြမ်းပါဆိုတာကိုရှင်းသာရင်ကပြည်နေမင်းကြီးကိုခြေချနေတဲ့ဒီလိုလိုဖြောက်လိုက်တာမှန်ပါမှန်ပါဒါကြောင့်ဒီလိုလုပ်ကြတယ်ဒီကံတော်ကြီးကလည်းလေကြီးထားလိုက်ပါတော့မှန်ပါလေရောမနဲ့ဥပဒနာရှိတဲ့ယောဂီပုဂ္ဂိုလ်နဲ့အတူထားလိုက်ပါတော့မှန်ပါခန္ဓာကြီးနဲ့ဝါနဲ့တူပါလေလေနဲ့တူတယ်လို့ဖြောက်လိုက်တာမှန်ပါနော်ယောဂီပုဂ္ဂိုလ်နဲ့လေရောမဆောင်ချက်ပုံနဲ့တူရမှန်ပါတိုင်းရာဓမ္မကမဟုတ်တဲ့အမြင်နဲ့နိဗ္ဗာန်ကြီးကိုကျွတ်တော့ဒီဥပ္ပင်္ဂဘေဒီဘေမှာလွတ်ရကြီးကိုလဲဒီခန္ဓာကြည့်ပြီးဒီခန္ဓာကကျွတ်တော့ကဲယူမှပဲကျွတ်တော့ဒီဘုမာပကန်းဆိုတဲ့နိဗ္ဗာန်ရောက်ပါမှာဒါဖြင့်ဒီနေ့ဒီလက်ခန္ဓာကိုယ်ကြီးကဒကာဓမ္မတို့ကဝိပဿနာညာသူကမှမပေးလို့ရှင်ကျွတ်တော့ငတ်ပြတ်တဲ့နိဗ္ဗာန်ကိုဖြင့်ဘုဆုံးမမရောက်မှန်ပါပါနောက်ပြတဲ့နိဗ္ဗာန်ကိုဖြင့်မရောက်ပါဘူး။လေနဲ့တည်းကခန္ဓာကိုယ်ကြီးကမှကျွတ်တော့ဥပါဒနာဉာဏ်ကြီးမပေးတော့ပါဘူးဆိုလို့ချင်းဖြင့်နောက်ပြတဲ့နိဗ္ဗာန်ကြီးကိုနိဗ္ဗာန်ဆိုတာအနတ်မရှိတာနော်။ဘာလည်းခင်တဲ့အနတ်လဲရှိပါဘူး။သမီးခင်တဲ့အနတ်လဲရှိပါဘူး။သမီးရင်းသားရေရင်ပါရေသူများကဲ့သို့ဝတ်စေခြင်းနဲ့အနတ်တွေကိုရှိပါဘူး။အနတ်မှုတွေကုန်ပြောက်ပြီးကြတာနေကြတယ်။ရှင်းကြ။ရှင်းပါအနာဟုတိပြောက်တော့ဘာလို့မဆိုအဝရနဲ့နေရတယ်ဆိုတော့ဥပါရှင်ဆုံးပြစ်တယ်ချက်အနာပြောက်တော့ဘာနဲ့နေရဝရဖြစ်နေနေရတယ်ဆိုတော့သိကြကြအခုတော့
ဘုန်းကြီးတွေရဟန်းမတွေဒီခန္ဓာကိုရှိတုံးကရဟန်းမောင်နဲ့မတွေ့ခဲ့သာသနာတော်ကလည်းမကျုံးခဲ့တော့မောင်နိုင်တို့ကလေမန်းဆောင်ချက်ကမဆောင်ချက်ခဲ့ကြဘူးမဆောင်ချက်ခဲ့ကြတော့ဘိုးတဲ့အင်းဒါရည်တရားကိုလည်းဘလောက်ဖက်ပေးရပေးရတော်တော့ပြီတော့မိန်းကကရှားရက်တော်မယ်လို့အနှက်ပြေဗလားပြေပါမပြေသေးဘူးနော်ခင်လို့မင်းလို့လဲတင်းတိမ်ပေါ်လို့အနှက်ပြေဗလားပြေပါသွေးကြောင့်ကြရတယ်တော်ပြီတံပြီလို့ရက်သေးပဲရက်ပြီအမလေးမင်းကမှာဥပါရှင်တဏှာထင်းကတ်မှန်ပါပါကိုယ်ပြောလဲတဏှာထင်းကတ်မှန်ပါသာသမီတွေအတွက်ကောအဲ့တော့ဒီလိုကသေးတာသေးသွားရောသူစိတ်ထဲမှာတင်းတိမ်တဲ့ဘဝနဲ့သေသွားတာလားတဲ့ဩရှင်တန်လန်မင်းရဲ့တန်လန်နဲ့ပဲသေသွားရှာသလားသေးခြင်းတန်လားခင်းခြင်းတန်လားတရားဓမ္မတွေကြည့်ခြင်းတန်လားနားဆောင်ခြင်းတန်လားနဲ့မောင်းနေသေးသွားရှာကြတယ်မှန်ပါပါဘုရားရေဘယ်လိုများသေသွားတဏ္ဏမနဲ့သေလိုက်တဲ့ဆိုချက်ပါဘုရားတရားဓမ္မတွေဘယ်လိုများသေသွားပါလဲမင်းကလေးတဏ္ဏမနဲ့သေသွားဩသူဒီကားလို့ဆိုရင်ကိုစုံမောင်ကြီးညာဘီမှာစပိုက်ဆံဘောဂရဲ့ကားနဲ့အငန်းနဲ့သေသွားတယ်ဆိုတော့သမင်းရည်ဆိုတော့မယုံဘူးပေါ့ရှင်မှန်ပါဘူးသူတို့ဝန်းနဲ့ပါသွားကြည့်တဲ့အခါကျတော့မှတော်ပြီတမ်းပြီဆိုပြီးသေသွားတာလားခင်ရင်မင်းအမြတ်တမတိမင်းနဲ့သေသွားတာလားမိကြီးမှန်ပါဘူးဒါကြောင့်ဒီမဝဝဲတဲ့သေသွားရှာမှန်ပါဘူးဒါကြောင့်ဘုန်းကြီးကခဏခဏပဲဒီမသာဘာမသာခေါ်ကြတယ်ဟုတ်ဘယ်ရင်ညင်းညံသေးညင်းမှန်တယ်တော့ဘုရားနာမည်နဲ့ဘုရားကြီးတော့ညို့တော့ညို့မလိုလို့ဆိုတာသေးကြရင်ပေါ့လားသေချာလိုက်ပြဘဝင်အေးအေးနဲ့သေတော့လားလို့မဲတဲ့အခါကျတော့ဘဝင်အေးအေးနဲ့မသေးရရှာဘဝင်စုပူပြီးဒီကလာသေးရရှာမှန်ပါဘူးဒါဖြင့်သေခြင်းဆိုလိုက်သေခြင်းကောင်းလားလို့တခါဝေဖန်ပါဦးဘုရားဓမ္မဒီတိုင်းသေခြင်းများတော့ဖြစ်ကြီးရခြင်းဆိုးလို့မမဘုဆုံးဖြစ်ခဲ့တယ်ဟုတ်ပါလားရှင်တုံးနဲ့ချက်လုံးခင်လို့ဝရတယ်လို့ရှိရဲ့ရှိပါဘူးရှင်တုံးနဲ့ငတ်တယ်မမပေးတော့တယ်အဲ့ဒါလေးကြီးပြီသူစိတ်ချင်းသိကြလိုက်ကြဘဝင်အေးနဲ့ပြေသွားရှာတယ်လို့ကမောင်နှင်းကဒီမသာမျိုးတွေ့ဘူးကိုရှားပါလိမ့်ရှားပါဘူးမရှားဘူးလားရှားပါဘူးတတ်သာသွားရှာတယ်လားရှားပါဘူးဒီကနေ့တသွားရှာတယ်တောင်းသွားရှာတယ်မာသွားရှာတယ်မလာဘူးလားလာပါဘာဖြစ်သွားလဲမှန်ပါတယ်မှန်ပါတယ်ကျုပ်ကမလွဲတာလို့သွားရတာမလွဲတာလို့သွားရမယ်ကြည့်ကြပါဦးကြည့်ကြပါဦးကျုပ်ရှင်ကိုကျုံနေလို့ကျုပ်ကကျုပ်သွားရမယ်ဆိုတော့သူ့ဟာသူ့ပြားလေးပေးသွားတယ်မှန်ပါဘူးဘုမင်းတော်ဆိုးပါဆိုးတော့ရောမှာဆိုးပါအဲ့ဒါဘာမသာရင်းနဲ့မေးရမှာအနမသာစရာဥက္ကင်ဖြည်းတဖြည်းပြီးတော့ဒါပဲလေရောင်းလုံးလို့ဆိုလို့ချင်းဖြင့်မကြည့်တဲ့ခန္ဓာကိုမကြည့်တဲ့နဲ့ကြည့်လို့ဘာဘုံမှမကြည့်တဲ့နဲ့ကြည့်သဘောကျဘုဘောကိုခန္ဓာကိုလည်းမကြည့်ရဘူးဒါဖြင့်ကြည့်ကြလို့ချင်းလေဒီခန္ဓာဒီဘယ်ဘုရုခန္ဓာမဆိုနိဗ္ဗာန်ပို့မကြည့်ကြလို့ချင်းလေဟူနာတိပဲလေးပါလေဟုတ်ပါမှန်ပါရှင်းပြီနော်မကြည့်ရလို့ရှင်းရင်ကြည့်ရလို့ရှင်းတာလားကြည့်ပါဘာဒါဖြင့်ဒီခန္ဓာကြီးကိုမောင်နေလေးတို့ကမှကြည့်ကြည့်ကြတယ်မှန်ပါဒီဘာရှင်ပဲတော့ကြည့်ကြမှာလေးတို့ကမှကြည့်ကြတယ်ဘုရားကြီးကြည့်ရလိမ့်မယ်ဆရာတော်ဒကာရမကမှားရမှာမှန်ပါလေးတို့ကမှကြည့်သူရိတ်ကပေးနေတယ်လည်းနေ့တိုင်းကိုပေးနေတယ်ဒီလေးပဲဟာမှန်ပါဆောင်းဆောင်းပါပဲအတိုင်းဒီလေးကိုမကွန်းမရမမြုပ်မမြောမောင်နေမှန်ပါမကွန်းမကက်မအဲ့အောင်ဟုတ်ပါဘူးဆောင်းဆောင်းရယ်မမြုပ်မမြောဆောင်းဆောင်းဘာကြောင့်သူရိတ်ကပေးမှန်ပါနေရင်ဓမင်းကျွေးနေလားဒီလိုကျွေးနေတယ်ဆိုတော့ဒီလေးပေါ်မှာစိတ်ထားမျက်ခြေပြက်ခံလို့မရမှန်ပါရဲ့ချေပြခံလို့ရရှင်းရင်လေကျုံးမိသေးတာကောင်းပြီကောဆန်းပြီးသေးရ
我爱的记得都是没过来我去表表的心过去而且在安安森林讲讲别把他记得各个都这样的事啊为什么经啊这个节日应该是比一个来上校的路这个人外面的过看的一路你在没那别么来记不上吧看那个一把的那别么来记不上这个人嘛你看那一本的地别那边没来地别的开家了看到啊出来的包干往那一后边别系列的包子看到呀这里这些嘛就把我一般拿到一边的地方这里这些拿到你要把这个人嘛这都一地的吃了吃了没办你看那里有不是梦啊其实我现在其实我上来的我包的我其实我别没来记笔改了面容那么记呢那年的记笔吧年的记笔来看这个什么看那一个表现妈妈看那一个表现哪里去王说的了都快表了妈妈不会伤王说的我说的我说的你别表了我说的今天送多少钱来说的今天送多少钱来说的出来说的都归王说的哦都干我先后边你来吧妈妈都我发现后边你哦后边你了娘们龙那地来的开家的后边这是一个对妈妈不是那八句后边你那个人在那里呢那五百公安楼才那个嘛几天几年妈妈记住哦后边你来的这是一个信嘛的大悲信呗这个信嘛的大悲信的这个人嘛的妈妈妈妈被妈妈没弄那边的这个人嘛的你要没钱不要来记呗妈妈这不怪呀妈妈那估计不能记呀你要没钱不要来记呗妈妈不怪你这不怪妈妈不能记呀妈妈哎呀不过我那边的楼啊马龙路这个人嘛也没马收路不一个没两个人的现在人谁的嘛不马臭了路不是嘛他有雷家所表你他有雷家所表来的他叫他雷的嘛的雷家什么叫做谁上小的路你妈的这个人嘛的他那个我问那边这个路的那款机构要不把骗你的看他我娘没什么别不一起那么这不就是安照顾你要灭起嘛别哭哭一个人嘛的嘛弄一起吧行大兵一年一个人是危险他们就在来读他回来来读书了这就让嘛灭起嘛别从小没得路我说嘛那个外星的留住这个人安照顾灭起嘛别骗你了记你不用那么看妈妈我们看到阿达的路上你有个缺乏不亲爱的见多少天本来我们本来呢年龄呢没什么变化细微吧细微的开始了为什么拿他的不过的为什么这个不过的为什么不过的不买出来的我们要这个压了掉了今天这个拿了掉了今天这个压下不会掉了我们看到了我来表了我来表了我来表了呢我上来你要没什么变的他的一对妈妈我对不对真的就是我记得对啊对啊都变过的包子都变过的包子哦这都我们的年龄里面你没有变变过的包没有变妈妈行俺大一跟着的包你要没有变了所以现在朋友的孩子妈的乐了乐了哦都把楼内来说了包俺刚才你要没去变的楼都站着来洗了哈我一般来在三八来来来八八里俺刚才你要没去变的五五级八来楼俺刚才你要没去变的还是来人家五百钱的变的来给皮筋啊你先变五百的那钱全买也手臂的改了哎呀我妈说的我那时候说的努给的提醒你妈呗
ညာနဲ့ခန္ဓာနဲ့တခါကြေကြတယ်အမှန်တရားကြီးဝါတဲ့ပုဂ္ဂိုလ်ကမျက်ရည်လေးမပြတ်ဘူးမှန်ပါဘူးဒါတစ်နေ့လုံးပါဆိုရင်တော့ဘယ်နဲ့ဆိုကြလဲတော့ဒါဖြင့်ဒီလေကြီးတွေကဓမ္မတော့ကြွားကြံတယ်လို့ကြွားမျောကြံတယ်လို့မျောဆိုရင်ဖြင့်ဒီလေတို့ကငတ်ပါလိမ့်မယ်မှန်ပါဘူးပေါ်ကြပါလားမှန်ပါဘူးဒီလေတို့ကဘယ်နဲ့ဖြစ်ပါလဲမှန်ပါဘူးအဲခင်ဗျားတို့သံဃာရဲ့အတွက်နဲ့ပြေခဲ့တယ်ဆိုတာဒီနေ့ကိုခင်ဗျားတို့မဆောက်ရှောက်တဲ့အတွက်ဒီအငှက်ပြဒနာကြီးနဲ့ပဲခံရဝင်ကြရရှင်းကြရှင်းကြကြမ်းတဲ့စကားလားတဲ့ပန်းတဲ့စကားလားကြားကြညာနာနဲ့ခံကြည့်တော့မှာဩတို့လေတို့မလားမလိမ့်မှာပါကလားမှန်ပါတို့သမောမှန်ပါလူတို့မှာပဲလေဒီကောင်ကကြံသေးတယ်ဒါကခမင်းကြီးရဲ့အဲ့ဒါကမျက်ချင်မပြဘူးဆုံးဖြတ်ရလိမ့်မယ်ဓမ္မကလည်းသူ့လူရခိုင်ကပြီးပါဘူးမှန်ပါပါဘုရားကလည်းပြင်းနေခန္ဓာလေးကြီးပေါ်လည်းဘယ်နဲ့ပြင်းလဲမျက်ချင်ပြနေမျက်ချင်ပြနေတော့ဒီခန္ဓာလေးကြီးကဘဝချင်လို့သွားဟုတ်လားရောက်ချင်လို့ရောက်ပေါက်ချင်လို့ပေါက်ဆိုပြီးဒီကလာနေတော့ဒီလူသမားကြီးကလည်းရှင်မဝဲနဲ့တွေ့တော့လည်းကောင်းကြောက်ဆောင်နဲ့တိုက်ရတော့လည်းကောင်းဒီပြင်းနဲ့ချုပ်နဲ့ညည်းတော့ကောင်ဒီမောက်ရေးရှိပြည့်ဒီလိုမှပါဒီချင်းစိုးတဲ့မဝင်ရင်ခံကောင်းထားတော့မှန်ပါဆိုလိုက်ပါဆိုလိုက်ပါအဲ့ဒီမှာရာဂမတွေဒီကားလို့ဆိုလို့ရှိရင်ခံကောင်းနဲ့ဉာဏ်မြင့်ကြီးပြတ်တာတော့ခင်ဗျားတို့နောက်ပေါက်ပြောတာတော့ရှာမတွေ့တော့မှန်ပါပါဟောကြဟောပါဗာနဲ့ဉာဏ်မြင့်ကြီးပြတ်တယ်ခံကောင်းနဲ့ဉာဏ်မြင့်ကြီးပြတ်တယ်ခန္ဓာနဲ့ဉာဏ်နဲ့မျက်ရည်ပြတ်တာလားကိတုအပေရေးဟရောက်တာတော့ဖြင့်မောင်နှင်ဘုရားခင်ဘုရမကြီးဉာဏ်နဲ့ရှာလိုက်တဲ့ရှာမှုတွေ့မှာပေါ်ရပေါ်ပါဩော်ဒါဖြင့်တို့ကံကောင်းကြောင့်မကင်တော့ပေရေးခါကြီးရောက်နေရတာလားခန္ဓာနဲ့ဉာဏ်နဲ့မျက်ရည်ပြတ်နေလို့လားဆိုတဲ့လက်သေးဟာယနေ့ပေါ်အောင်ပေါ်ပါဘယ်လိုပါလဲခန္ဓာနဲ့ဉာဏ်နဲ့မျက်ရည်ပြတ်နေတော့ဘာပဲခင်ဗျားတို့လဲပေါ်ပေါ်လွင်လာပြီရလေပေါ်ပါရှင်းညာတန်တရားရှိတာလူကြောင့်ပါလေခန္ဓာဉာဏ်ရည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 ်ဘုရားမတော်လုံးရည်မှန်ပါတော်လုံးရည်မောင်းနိုင်မှန်ပါအမှန်ဘုရားတော်ကြီးတရားဓမ္မခန္ဓာဉာဏ်နဲ့ကမျက်ခြေပြတ်သွားလို့ရှင်ဖြင့်ငိုပွဲဆင်းလိုက်ယဉ်ထူပွဲဆင်းလိုက်ဟုတ်လားဒီတရားဓမ္မကခန္ဓာဉာဏ်နဲ့မျက်ခြေပြတ်ဖို့မှန်ပါမျက်ခြေပြတ်တဲ့အခါကျလို့ရှင်ဖြင့်တရားဓမ္မတွေဒီကားလို့ရှင်ပူဇော်ဆွေးကြရအင်းကြွေးကြမွေးကြတဲ့စိတ်တွေရောမကြေးရမမွေးရဘူးဖိုးကြင်ဖိကြင်တဲ့စိတ်တွေမဖိုးရမပြေးရဘူးဒုက္ခနဲ့ဒင်းနေရဆိုပြီးမြေကြီးဒုက္ခနဲ့လာမလာကြဘူးလာပါဘာဖြစ်တာလဲလို့မေးတာခန္ဓာနဲ့ညာနဲ့မျက်ခြေပြတ်လိုက်ခါကြမှန်ပါအခါကြလေဒီမှာစိတ်ထားရမယ်ဘယ်မှာလဲဘယ်လိုထားကြလဲသာသနာ့လည်းညာမရှိပါဘူးရှိပါဘူးရှိသေးတယ်ရှိပါဘူးလေတော်မကြီးလူလူမကျေးဇူးတင်ပါပါပချံပေးရတဲ့သူသမင်းကြီးရတဲ့သူဒါကြောင့်သူပြန်ဆောင်းဆောင်มาပါပဲဆိုတော့ဒီလူပဲဆောင်းဆောင်နေတာမျက်ခြေပြတ်ခံသေးလားဘောင်းရပြန်ဒကာဓမ္မတွေလည်းဝိပ္ပန္နတာရိဥ္ဇာခမဲတန်ကျစ်တယ်မှလွတ်ချင်ကြပါမူကခန္ဓာနဲ့ညာနဲ့မပြတ်ရှင်ဘုရားဘုရားပေါ်လာပေါ်လာပါနဲ့ပါတယ်ခန္ဓာနဲ့ခန္ဓာနဲ့ညာနဲ့မပြတ်စီနေတဲ့သာပါဘုရားဘုရားဓမ္မတော့ဘယ်လိုထဲကြမလဲခန္ဓာနဲ့ညာနဲ့မပြတ်အောင်ထားလိုက်တဲ့အခါကျတော့ခန္ဓာတဘောကတကယ်ကတော့ယုတ်တိကုတ်တိဆိုတဲ့အတိုင်းယုတ်ကလည်းပြတ်နေတယ်ဘုရားဝေဒနာပြေပါအင်းပညာပြေပါဝေဒနာသင်္ခါရပြေပါစိတ်ပြေပါပြေပါအော်ပြတ်နေတာကသူပြောမှာပါညာနဲ့မပြတ်တဲ့ပုဂ္ဂိုလ်ကခန္ဓာကကျုပ်ဟာအပြည့်တွေပါပဲဆိုတော့သူပြောတယ်ပြေပါညာနဲ့မပြတ်တဲ့ပုဂ္ဂိုလ်ပြေပါရှင်းမလားပြေပါဒီညာကိုလေဆရာဘုန်းကြီးကခင်ဗျားတို့ပရိယာဏ်ဉာဏ်တတ်ပေးတာပါပါပရိယာဏ်ဉာဏ်တတ်ပေးတာအမေကဘာများလုံးတက်ခဲ့တာလဲ။ဒီအမေလုံးတက်တာတော့ဟောဒီနေရာရားလိုက်မှာကွာဒီနေရာရင်ပြောက်လိမ့်မယ်။ဟောဒီနေရာနာလိုက်မှာကွာဘယ်နေရာမရှိဘူးနော်ဒီနေရာရင်ပြောက်လိမ့်မယ်။မောင်နိုင်လို့စိုက်ပြီးခိုင်း။ဒီခိုင်းတာဒီနေရာလုံးကတကောလုံးကိုကြီးမြင်လာတာဒီနေရာပေါ်ဒီနေရာပြောက်တာမြင်လာဒီနေရာပေါ်အဲ့ဒါသုဘဝါရိယသာဝကောဆိုရတဲ့ခမည်းတော်ကအကြောင်းမြင်များတဲ့အရိယာတွေတပည့်ဖြစ်ပြီးဒီကရအဲ့ဒီနေရာလုံးနဲ့
ညံ့ညက်ရှင်မပြတ်ပါနဲ့ရှင်းမယ်ရှင်းမယ်ဒီညာလုံးနဲ့ညံ့ညက်ရှင်မပြတ်ကြရဘူးလို့ဆိုလို့ရှိရင်ဖြင့်ဒီခန္ဓာကြီးကမပြောပါနဲ့ခင်ဗျားမပြောစမ်းပါနဲ့ဆိုလဲကျုပ်ကပရမပါတော့မဖောက်မပြန်ပါဘူးတဲ့ဝေဒနာဖြစ်ပြီးပြတ်မယ်ဆိုတာကျုပ်သဘောပါမှန်ပါဘူးဒီကြားလို့ဖះကြားလို့မရပါဘူးမှန်ပါဘူးပညာရဲ့သူဖြစ်ပြီးပြတ်မယ်ဆိုတာဖះကြားလို့မရပါဘူးမရပါဘူး အောက်ရေရတော့ဆိုတဲ့လူနဲ့မိသားမစုပါနဲ့ငင်းကသင်းမြတ်ဘုံကြတာဘုရားကလည်းမြတ်စင်တီလို့ဆိုတဲ့သူတို့ဖယားရတောင်မှအနတ္တအတ္တပြောင်းကြမ်းမြတ်မှန်ပါဘူးသူအနတ္တပဲဗျမှန်ပါဘူးခြေပြည့်ပြတ်တာပဲဗျမှန်ပါဘူးတခြားပါဗျလေမှန်ပါဘူးရှင်းကြရှင်းပါဘူးဩော်ဒါပြန်တို့ဒီကားလို့ရှင်ဖြင့်စိတ်ဉာဏ်ရှာပြီးခန္ဓာနဲ့ညာမဲ့ခြင်းမပြတ်တဲ့လောက်ဟာ တို့ကဲကြမဲ့လောက်ပါလားမှန်ပါပါသိဉာဏ်ရရှာလိုက်ရှာပြီးခန္ဓာနဲ့ညာနဲ့ကမပြတ်အောင်လားဒကာဓမ္မတွေကကြိုးစားကြမယ်ဆိုလို့ရှိရင်ဖြင့်ခြေတော်ဓမ္မတွေကဓမ္မစိတ်ကိုပဲသူကဂိမ်းမတရားဖြစ်ပါမှန်ပါဗျာဓမ္မတွေဘယ်လိုမှကြဂိမ်းမတရားချမ်းသာပြီးမဲ့တရားမဆိုးလိုက်ဘူးလားဘူးအေးကြကြောင်း ကိုယ်ဆောင်ထားရပါခါရပါစိတ်ဉာဏ်နဲ့နေရာလေးမှန်ပါမဆိတ်ဉာဏ်ကြောင့်ကိုယ်ဆောင်လာမရပါမှန်ပါမဆိတ်ဉာဏ်ကခန္ဓာကပြောတာကတရားအဲဟောအာယုဉာဏ်တွေဝင်တာကတရားဆိုတော့လည်းမောင်းနေခန္ဓာကိုယ်မှာဆက်ပြတ်ပြတ်သွားမှန်ပါညာနဲ့ဆက်ပြတ်ပြတ်အဲ့ဒါကြောင့်ကာယဝိရိကဆိုတယ်ဘုရားကဟောတယ်ကာယဝိရိကကိုယ်စိတ်ဉာဏ်နဲ့နေရာလေးနေရပါမှန်ပါ တော့ကြာကိုယ်စိတ်ဉာဏ်နဲ့နေရာကိုနေရပါမှန်ပါမှန်ပါတဘောကြာကိုယ်စိတ်ဉာဏ်နဲ့နေရာကိုနေရပါဆိုတော့ဆရာကလည်းကာယဝိကရှိမှစိတ်တဝိကဖြစ်ပါတော့ကွာစိတ်ဟဲ့သမာဓိရဲ့တိပါကွာရှင်းမလားရှင်းပါဒါမှဥပ္ပိဝိကဆိုတဲ့ဥပ္ပိဆိုတဲ့ခန္ဓာငါးပါးချုပ်ငြိမ်းတဲ့ရောက်ပါလိမ့်မယ်မှန်ပါတဘောပါပါဒါရင်ဘုန်းကြီးတရားဓမ္မတွေဒီနေ့ကိုစိတ်ကိုထားရတဲ့ကျွန်တော်ပြော
ခန္ဓာနဲ့ညာနဲ့မပြတ်ဘူး။ခန္ဓာနဲ့ညာနဲ့မပြတ်လေရုံးမားကြီးလေကဓမ္မကြီးရဲ့ဆိုပြီးလေသောက်ချက်တယ်လို့။ဒကာဓမ္မတို့ကျွတ်တော့ကခန္ဓာနဲ့ညာနဲ့ကိုမပြတ်ပဲ။ခန္ဓာရင်းနဲ့ကပေါ့ရှင်းမလားခန္ဓာလေးနိဗ္ဗာန်ကိုငြိမ်းချမ်းသတင်းတည်းမှန်ပါမှန်ရှင်းရတယ်ရှင်းရတဲ့သတင်းကိုမယ်ဆိုတာဓမ္မလေးအယုံကြီးယုံလိုက်ပါမှန်ပါမမြင်ရနဲ့မနေဘဲနဲ့ဩဟုတ်ပြီငါတို့ကပြန်လို့ရှင်းပြန်ခန္ဓာနဲ့ညာနဲ့ဆက်ပြနေပါမှန်ပါဆိုတော့ရှင်းရင်းနဲ့ဤကောင်းနဲ့ပေးထားပြီမျက်လုံးကလည်းအရိယာမျက်လုံးတက်ပေးထားပြီကိုစုံးမပါလို့သိဘယ်လိုလဲကိုယ်ဟပြလိမ့်ခြင်းဖြင့်ဒီလိုမှနောက်ကိုမှန်ပါဆိုရကြပါဘောရရဘောရင်းတာနဲ့ဃာရမလို့ခန္ဓာနဲ့ညာနဲ့မပြတ်ဖို့အရေးကြီးဒါဟာလေရှင်သာရှင်ကသူကနှစ်နေရာလောက်ကဘုရားပြိနေပါစပြီးနှစ်နေရာလောက်ကသူကပေါ်လာမှန်ပါတွေ့ဘုရားပြိနေတာကဘောရတရားပြင်းမလို့အဲ့ဒါကိုကအားမရကြတာနဲ့ဒကာကြီးတဲ့ကျုပ်ပြောတယ်လို့ဒီလိုမျိုးလိုက်ပါနဲ့ကျုပ်ကစကားပြတ်တယ်ဒကာကြီးကိုလေလုံးမဥပမာယောဂီပုဂ္ဂိုလ်များအငှားလေလုံးမဥပမာခဲ့တယ်လေဘောမှာတတိချပြီဒီကရာမပြောင်းကြည့်ရမယ်ဆိုတဲ့လို့ပါကျုပ်ပြောတယ်လို့မယူပါနဲ့ဆိုတော့ကိုပြန်ရှင်သာရိပုတ္တရာကဟောတယ်ရင်းပြီအဲသူကိုယ်ကသာထုတ်ပါလေရှင်သာရိပုတ္တရာကိုကိုယ်ကထုတ်လိုက်တယ်ဆိုတာသိကြပါလားသိပါပါသူထုတ်လိုက်ရမှာကာယံမိမံကာယံဣမံသမထာဣမံကာယံဣကာနာကိုယိသမထာညာနဲ့အဆက်မပြတုံးကပါမှန်ပါပရိဇာနာကဂုဏဂုဏနဲ့ဘာဝေကပ္ပကိစ္စဖြစ်တဲ့အတွက်ဝါများမှာရဲ့အတွက်ရဲ့ဘောင်ကြည့်ပြီပရိဟာနာထတခါလေတောင်းနေနေနေသိအောင်ဘုနာဘုနာအဖန်တည်းလေးကြီးကြည့်ပြီလားရှင်းမလားရှင်းပါဘူးတခါလေးကြည့်ရမှာလားဖန်ဖန်လေးဖန်ဖန်လေးဖန်ဖန်လေးကြည့်ပြီပါလေအရမတို့တပည့်ကြဖန်ဖန်ကြည့်ပါဆိုတော့
ဒါကမှလည်းမနေ့ကပြောခဲ့တယ်မှတ်မိပါတယ်ဥပဒနာဉာဏ်နဲ့ကြည့်ရမှာလားမဉာဏ်နဲ့ကြည့်ရဥပဒနာဉာဏ်ဥပဒနာဉာဏ်နဲ့မှအဖမှန်ဆိုတာကဲမဉာဏ်ကဒီကျင်းနေဖြစ်တာကိုအဲ့ဒါကြောင့်မဉာဏ်နဲ့မကြည့်ပဲနဲ့ဥပဒနာမဉာဏ်နဲ့တော့ကြည့်ပြီးဒါကတရားမဉာဏ်နဲ့မကြည့်ပဲနဲ့ဥပဒနာမဉာဏ်နဲ့ကြည့်ဆိုလိုက်တဲ့အခါကျတော့ဒကာမတို့သိတဲ့တိုင်းနဲ့ခန္ဓာကြီးကပေါက်ပြန်ပြတယ်ပြစ်ကြည့်ပြလိုက်ဝေနာလေးတွေကပေါ်လိုက်ပြောက်လိုက်ပညာလေးတွေကပေါ်လိုက်ပြီသိကြည့်တဲ့ပုဂ္ဂိုလ်ကပေါ်လိုက်ပြီသိကြည့်တဲ့ပေါ်လိုက်ပြောက်လိုက်ပြည့်တယ်ရောမှန်ပါဘူးဟုတ်ဒေသာတွေကလည်းတခြားလားအောင်နေတယ်အင်းဒီကံတော်ကမှတကယ်ရှိကြတယ်ပေါ်ပြောက်ပဲရှိတယ်မှန်ပါဘူးဒကာမတို့ပါတွေ့ပေါ်လာပြောက်ကြလည်းတွေ့ဒကာမတို့အင်းပေါ်လာလည်းပြောက်ကြတွေ့တဲ့ခါကြတော့မှပေါ်ရမ်းနဲ့ပြောက်တာဘာဝါလေးမလို့မေးတဲ့ခါကျတော့မှဟုတ်တော်အဘာဝထင်တာအနိစ္စံဟုတ်တော်ပေါ်လာပြီအဘာဝထင်တာပြောက်သွားခြင်းဖြစ်တယ်အနိစ္စံအနိစ္စံကျတော့ပေါ်ရမ်းနဲ့ပြောက်တာဘယ်လိုပြောပါလဲခန္ဓာပြောတဲ့ခါကျတော့ဒီအရမလေးကမပြတ်ကြည့်နေတဲ့ပုဂ္ဂိုလ်ကအရိယာမျိုးလုံးတက်ပြီးကြည့်တဲ့ပုဂ္ဂိုလ်သုဒ္ဓဝါရိယတော်ကိုဆိုရတဲ့အရိယာဉာဏ်တက်ပြီးကြလာကြည့်နေတဲ့ပုဂ္ဂိုလ်မှာဝိညာဉ်များရပါလိမ့်မလို့လို့မေးဖို့မလို့ပြောပါဟာဝိညာဉ်ရလို့သူပြောတဲ့ဉာဏ်ရတာပေါ့သူကအနိစ္စပြောတော့ကျုပ်တို့ကဝိညာဉ်ရအနိစ္စပြောတာမှန်တယ်ရတယ်သူများပြောတဲ့ဉာဏ်လားတဲ့ခန္ဓာကပြောတဲ့ဉာဏ်လားပေါ်ရရေရဟမလူရောပြောတဲ့ဉာဏ်မှလေဒီနေ့တရားကဘောင်းနိုင်ဟိုဝိပ္ပန္နကပြင်းလို့အလုပ်ကြီးပြတယ်မှန်ပါပါဘုရားမပါပြဝိပ္ပန္နကပြင်းပါဝိပ္ပန္နကဒီတိုင်းမသွားဘူးမှန်ပါဒီတိုင်းမသွားတာနဲ့ဒီနေ့တော့ပြင်းမနေ့ကဝိပ္ပန္နကအဖြစ်ကြီးခြင်းလို့ဝိပ္ပန္နကပြင်းနေနေသေးကိုဖြင့်ဒီနေ့ကြီးလာတော့သူကြီးပေးမှပဲဆိုပြီးကြလာဒါဒီပါဠိတော်ထုတ်တယ်ရေးနေသေးသေးရှိပါတယ်မောင်လေးဘယ်နှပါးပြသွားလဲပါတယ်နဘာပြေသွားပြီတဲ့ဆိုရင်ပေါ်ရောက်နေတာနဲ့ဒီကသင်ညာနဲ့စိတ်ကပြောက်နေစသင်ညာနေစစိတ်ကကျင့်နေနေစလို့ကျင်းနေတဲ့သင်ညာပြောက်သွားတာဟုတ်မောင်ရင်ဘာမြင်လိုက်ရပါလဲပေါ်ပြောက်ဆိုတာဖြစ်ပြပါရှင်းမလားဟာဒီကြိုင်းကမောင်ရင်တို့ကပေါ်ရနေတာတော့ဆိုပြိဌာနာကဘုနာဘုနာဆိုရတဲ့မမကံညာကြီးမကြည့်ဘူးဆိုလို့ရှင်သူတို့ကပျောက်ကုန်ပြောက်မမအမှန်မှန်းနဲ့ဒီမှာပျောက်ပါပြီးတော့ကမဆောင်ပါဘူးဆိုတာကလည်းခန္ဓာကပြောင်းနေတဲ့အတွက်ပေါ်ပြီးပျောက်တာပါပဲဆိုတော့နောက်လာတာလည်းပေါ်ပျောက်အញ្ញာရင်းပေါ်ပျောက်ပါဟောဟုတ်ပါရဲ့မခိုင်ငင်းရပါလားဆိုတဲ့အဓိပ္ပာယ်လည်းမောင်းနိုင်ရှင်းရှင်းပါခိုင်ငင်းတဲ့ဆရာကနေရှာတယ်မမဟုတ်လားမမဒီဒိဋ္ဌိတွေမောင်းနေရှိသေးရဲ့မရှိပါဘူးတဘောပါအာဩဒါပြန်ဒီဒိဋ္ဌိတွေတရားဓမ္မတွေလောကမထိုင်မမြဲဘူးဆိုတော့ဆရာလေးဓမ္မတွေပဲလေးစောင့်ကြည့်တယ်ဆိုစောင့်ကြည့်နေတဲ့အတွက်ဒီဒိဋ္ဌိတွေမျိုးတွေလည်းမောင်းနေအကုန်ကပေါ်ပြောင်းနေနေပျောက်တာမမ၆ခုပျောက်သွားတာများလိုက်မမတဘောကြပြီးတော့လည်းခါကားပါဦးတဲ့အတ္တဉာဏ်ဆိုရက်ဆရာလဲဩဒါငါ့ဟာမဟုတ်ပါဘူးပေါ်ပြီးပြောင်းနေတဲ့သင်္ခါရတွေပင်ကိုယ်သဘောပါမှန်ပါမှန်ပါရှင်းမလားရှင်းပါဘုရားခန္ဓာရဲ့ပင်ကိုယ်သဘောမှန်ပါပါပေါ်ပြောင်းဆိုတာဘယ်လိုသဘောပါမှန်ပါဘုရားဒါဖြင့်ဒကာဓမ္မတို့တဲ့ဒီလိုလုပ်ကြပါလို့တဲ့နိစ္စစိတ်ကမှန်တယ်ဒါဘယ်နဲ့လဲအတ္တစိတ်ဓာတ်တော့ပါပါနေကြစိတ်ဓာတ်အတ္တတင်ညာအတ္တစိတ်ဓာတ်ဒီပြောက်သေးဘူးလားဒီလိုကြည့်ကြနေတယ်ကိုဆောင်ပါပါခင်ဗျားတို့ဘုရားနာတာဒီသေချာရှင်းပြန်ပါပါမောင်နေကသဘောပါပါပါဒိဋ္ဌိမျိုးနဲ့တင်ညာနှမျိုးနဲ့စိတ်မျိုးဆံသွားတယ်ပါပါဒုက္ခလားဒုက္ခပါဒုက္ခသွားလိုက်ဆိုရဒဂရမတို့ဩခန္ဓာကိုယ်ကြီးကိုမပြမလိုက်ဆက်ပြီးရှင်းသာရိပုတ္တရာကကြည့်ပေးကြည့်ပေးဆိုတဲ့ဥစ္စာကြောင့်ဒီရှိခုပြောက်သွားရတယ်ဆိုတော့ကျွတ်တော့မှာပြန်လွတ်လပ်ရည်ကြီးကြရမှန်ပါမှန်ပါမရသေးဘူးလားမရပါဘူး
တကယ်တမ်းပါဗေဒီယေမျိုးတင်ညာမျိုးစိတ်မျိုးမှန်ပါဘာဖြစ်သွားလဲမှန်ပါရောက်ဘုရားနာကကိုရှင်းပါပြောက်မှန်ပါဘယ်နှပါပြောက်ရှင်းပါပါအဲ့ဒါတင်ညာလို့ဆူတောင်းပြောက်လားတဲ့တကယ်တမ်းပါတေရမလို့ပဲလေးဒီခုကျေးဇူးရင်သုတိကကလေးမျက်ရှင်မပြတ်ကြည့်ပြီးတကလားနေရံနဲ့ပြောက်လာတာလားလို့မေးတော့မှကိုစုံမောင်အဖြေချက်လို့မျက်ရှင်ပြတ်ကြည့်မှန်ပါရှင်းရှင်းပါဆူတောင်းပြောက်ဟုတ်ပဲပါရှင်းရှင်းဆူတောင်းပါဆိုင်တိုင်ဝင်ပြောက်ပြရစီပြောက်ပြရစီဆုံးရင်းနဲ့တော့ဘုရားကလည်းလိုက်ရှင်းပါခက်ခက်လည်းရမရဘူးအဲ့ဒါခင်ဗျားတို့ကဒီကြာကြည့်ရမှာဆရာကြီးကသာသနာ့ရေးနေနေဘုံပြောဆိုပေးကြတာမင်းတို့ဆူတောင်းလို့မဟုတ်ဘူးနော်ဒီဥစ္စာကပွားများရတဲ့အလုပ်ဆိုတာကိုစုံမပေါ်ပါဘူးတခါယုတ်တိယုတ်တိရှိမရှိပါဘူးကွာမင်းကြားတယ်ဥမာကနေရာနဲ့တပည့်ချင်းသွားတဲ့အခါကျအာတပည့်ချင်းကမပေါက်တော့ဘူးလေငိုးနေရောပဲနဲ့ပြောနေကြတောင်းလည်းမပြောပဲနဲ့ကိုစုံမကမင်းယုတ်တိမရှိပါဘူးကွန်မန်ညာငိုးလည်းမပြောတောင်းပြောကြလည်းမရှိမင်းကလာပြီလာပြောလို့ဆိုတော့ကိုသမားကယုံမှားလားယုံမှားဘာလို့မယုံငုံးမှားဟုတ်ပြီလားဒီမှာလည်းဓမ္မတို့ဒီတိုင်းပြောက်လိုက်မယ်ဆူတော့နဲ့ပြောက်လိုက်မယ်ဆိုတော့ဘွားပြန်မယူလိုက်မှားငုံးလို့မရလေတောင်းလို့ပြောမှာမဟုတ်ဘူးရှင်းမလားရှင်းကြည့်ပါဠိတော်ကပရိဒါနာတာကုဏပုဏ္ဏပရိဒါနာတာလေတိရိမပရိညာနဲ့တခါပရိညာနာကြခုနကဟန်တည်းလေးကြည့်ပြီးမှသွားမယ်မှန်ပါမှန်ပါကဲဘယ်လိုကြည့်မှာမကြည့်မကြည့်မတော်ပါဘူးဆိုကြည့်ရမ်းကြည့်ရဲ့ဒီလိုကတော့ဘယ်လိုမှရပါလေဘယ်လိုလဲမဲ့ဒီရှိခုပဲတော့ဘယ်တော့ဘယ်ဒီမှာကပဲလားကိုစောခုကရှင်မလို့ပဲကြည့်လို့အမြင်မှန်ရလို့ပဲတာလားဆူတော့တော့ပဲတာလားမြင်မှန်ရပါဘူးဒီလိုချမ်းပြန်ပါဒီကဖြစ်တဲ့ကောင်မမြင်လို့ဖြစ်ရင်ဖြင့်ခိုင်နေနေတဲ့ဆိုတဲ့ဒိဋ္ဌိကလည်းပြုတ်ပါဘူးပြုတ်ပါဘူးခိုင်နေလို့မှတ်ထားတာပြုတ်ပါဘူးခိုင်နေလို့သိထားတာပြုတ်ပါဘူးကဲဘယ်ဘက်ကပြုတ်တာတော့မပြုတ်နိုင်ဘူးဆိုတာဒကာဓမ္မတို့ကဘုပ္ပန္နသဗ္ဗေနိနေဒီနဲ့ဘုရင်ကရှင်သာရိပုတ္တရာခေါ်တဲ့ပါဠိတော်နဲ့ဘုရင်ကပြောခဲ့တယ်ရှင်သာရိကလေးဥမာပြောင်းနေပြီးပြီးကလေးမပြတ်ကြည့်မှာကိုပြုတ်ပါဘူးသဘောကျလေရောပါလေမပြေဘူး။လေကျူးရင်တဲ့လေရောမရှိပါဒီရှိရှိပါလေ။ခမင်းကြီးကလည်းဒီရှိ။မှန်ပါ။ဘိုးခါရတာလည်းဒီရော။ဆိုတော့ကိုကန်းကဒီရှိသုံးမဘယ်နည်းမှဒီလေပြစ်ထားမှာမဟုတ်ဘူး။မှန်ပါ။အထူးပြုစိတ်ကြည့်မလားမကြည့်ဘူးလား။ကြည့်ပါဘူး။ခင်ဗျားတို့လည်းဒီလိုကြည့်လို့ချင်းဖြင့်ဒီဒကာဓမ္မကအပေလေးပါးမှရောက်စေတဲ့ဥပိ္ပနာပြီသေပေးရတာဒီလိုကြည့်လို့တော့မှန်ပါ။ဘာလို့ပြင်မရတာလဲ။မှန်ပါ။ကျင်းပါငမရရောက်နိုင်ပါဘာမှမပေါ်ကြဘူးဘုရားကတော့ဘောလည်းပါရုပ်တိရရှိရှိပါဘယ်လိုညိုအမှန်တန်ကိစ္စတည်တကာလည်းပြောနေပါလေနော်ရှိကပတ်ထားတဲ့အပတ်တွေလည်းမဟုတ်ရင်တော့ပယ်တာဖြစ်ပါမှန်ပါသူဘုံပဲတဲ့ဘယ်တော့ဒီရေးကြတာဒဂရမတို့ခန္ဓာကပြောမှသာလျှင်လေจิตတို့ကအမှားပယ်နိုင်တယ်ခန္ဓာကပြောလို့ရှင်ဒီကဆရာဘုန်းကြီးကအရိယာမျိုးလုံးတတ်ပြီမှန်ပါမှန်ပါမှန်ပါဒီတိုင်းတော့မရပါဘူးတခါမှမကြားဘူးလို့ရှင်ဘယ်လိုကြည့်ရမှန်းသိပါ့မသိပါဘူးဒါပြန်ခန္ဓာကလည်းပြောရအောင်မှန်ပါဆရာသမားကတရားနာတဲ့အခါမှာဒါကြောင့်တရားနာတရားနာအရိယာမျိုးလုံးတတ်ပြီမှန်ပါတရားနာဆိုတာဘာမျိုးလုံးတတ်လဲတရားနာရည်ရည်ဉာဏ်တက်ပြီမှန်ပါရှင်းပါရှင်းပါဒီမျိုးလုံးနဲ့ကြည့်မှသာလေပုရိသေမျိုးလုံးနဲ့ကြည့်ရင်ဘုရားကလည်းစံပါရတာမှန်ပါပုရိသေမျိုးလုံးနဲ့လည်းကြည့်ဘုရားဘုရားမနာလည်းဘုလိုကြည့်တဲ့မျိုးလုံးကူပြီးဘာနဲ့ဆိုကြဘုရားဘုရားကလည်းစံပါနဲ့ကြည့်မှန်ပါဘုမပေါ်ပါမှန်ပါတိုင်းနည်းနဲ့မှခင်ဗျားတို့ဒါဖြင့်ခန္ဓာကပြောရင်လည်းဆိုတာခန္ဓာကအမြဲပြောမှာပြောရင်လည်းဒီအရိယာမျိုးလုံးရှိလို့ဘုရားရှင်လည်းနဲ့ပဲတတ်ကြည့်မယ်ရှင်ဖြင့်ဝိပ္ပန္နသာပဲပြန်လာမှန်ပါရှင်းရပါပြန်လာဝိပ္ပန္နသာပဲပြန်လာတယ်ဆိုတော့သိကြပြီနော်ဘယ်လိုလဲရပေးတဲ့ဤဘုရားပေးတဲ့ဤနဲ့အရိယာမျိုးလုံးတတ်ပြလိုက်တဲ့အခါအရိယာစမုတ်ကြားဆိုတော့ခင်ဗျားတို့အရိယာမျိုးကြည့်တဲ့မျိုးလုံးကိုကြည့်ရမှာမှန်ပါကြည့်မှသာလည်းအရိယာဖြစ်ဖြစ်မှာမှန်ပါသဘောကျလားဒါဖြင့်ဘုဒ္ဓဝါရိယသာဖို့ဘုဒ္ဓ
话出来方面讲明的记得没妈妈新年完了记得讲明的记得我跟你说了干嘛也没加入了我跟你说讲明的讲明的讲明的记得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 များပြောနေရောင်းမှာလာခုပုံစံနဲ့သေချာပြပြီဆရာသမားကအကိုကနဲ့ပြောတာကိုအတိပြုပါမှာလားဆိုတော့ဘာမှတန်တရားမရှိနဲ့။ဆရာသမားပြောတာအတိပြု။ရှင်းမလား။ပုံစံတော့ပေါ်သေးပေါ်ပါ။အခုဥပ္ပါဒကနဲ့ကြာရမောင်းနေသိရှင်း။ရှင်းပါ။သူကရှင်းမဲ့တော့တန်ရရှိသေးတယ်။ဘယ်နှလုံးတက်ကြည့်ရ။အဲသုတ္တဝါရီကတော့ကောဆိုတဲ့ဉာဏ်လုံးနဲ့တက်ကြည့်ပါဒါကတော့ခန္ဓာအပြောသိမှန်ပါဘူးမြတ်မလို့ရှင်မိဘရေရဉာဏ်လုံးနဲ့ကကိုယ်ဆံမကကိုပေါ်တော့ကြည့်နေမှရှင်ချောလေလှလေဟုတ်လားလုံနိုင်သေးလေ၊ကိုင်းနိုင်သေးလေမှန်တုံတဲ့ဦးမှန်ပါဘူးမတက်ဘူးငါလိုလူရှိသေးလားဆိုတော့သဘောရည်လည်းမလားဘူးလားတက်လာကြည့်ရင်ငါကြမ်းမာလိုက်တာဆိုတာလေးကလာသေးတယ်မှန်ပါဘူးအဲ့တော့ငါဆိုတဲ့ဒီကလည်းလာသေးတယ်ကြမ်းမာတယ်ဆိုတော့ကိုကလည်းဒုက္ခခြင်းနဲ့သေးတယ်အဲ့ဒါဒုက္ခတင်ညာတွေအတ္တတင်ညာတွေနဲ့မရှိကြဘူးဒီလေတို့ကဒီဝိပါဒသတွေအကာယဉ္ဇဉ်ရဘယ်လိုချိုးဖောက်နေမှာလဲဘောရဒီကိစ္စရစဉ်းစားမှာနော်သိချာစဉ်းစားမှာဩော်ဒါကြောင့်ခေစီတွင်းချက်ပြောတဲ့ဆရာနဲ့မှမတွေ့သေးလို့ရှိရင်မောင်းနေအတော်ခက်မယ်ခက်ပါပါပင်ဉ္ဇဉ်မှာကိုယ်ဆောင်မောင်းနေညာဥပ္ပဒေနဲ့ညာနဲ့တော့ဒါတော်လာနိုင်မှုမရှိဘူးမှန်ပါပါဒီခန္ဓာထုံးကြတိုင်းမှညာမှာပဲမှန်ပါပါချောဟိပင်သွားတော့ဘဝလာဟိဒီပြန်ပါလာခြင်းရှိသေးတယ်ဘာမှမရှိဘူးဆိုတော့ဖြင့်သေချာရသေချာအဲ့ဒါကြောင့်ဓမ္မကိုအင်းတရားလာတဲ့ခါကျတော့ခန္ဓာကိုဘုန်းကြီးပြထားတဲ့မျိုးလုံးနဲ့ဝိညာဉ်လေးဒီနေရာပေါ်ဒီနေရာပြတ်တယ်စိတ်ကလေးကဒီနေရာပေါ်ဒီနေရာပြတ်တာလေးသာကြည့်နေလို့ရှိရင်ဖြင့်တဲ့ခင်ဗျားတို့နောက်ဆုံးကအယူဖူသွေးရှင်မျိုးအယူရှင်မျိုးဖူပြီးသွားပါပါ။မှန်ပါပါ။သဘောကျ။ဒီရှင်မျိုးသွားရမှာမင်းကပူဇော်ရှိတဲ့ရှိပါပါ။ဒီရှင်မျိုးသွားတဲ့အခါကျတော့ဘုရားခင်ကိုရမေကြီးကဟောလိုက်တယ်တဲ့အထက်သာဆန်တော့မကွာအောက်မဆုံးတော့မှန်ပါပါ။ဘယ်နည်းဘယ်လိုလဲအထက်သာဆန်တော့မှဆိုတော့သူအိတ်နေတဲ့အထက်မှတ်တွေသာရတော့မင်း။အောက်မပြတ်တော့ဘောကြဒါဖြင့်ဓမ္မတို့အထောက်ဆောင်တရားဆိုတော့ဆရာအောက်သိင်းပြီးမှရအောင်မသိရရဲ့မရပါဘူးအဲ့ဒါကြောင့်ဓမ္မတို့ကာယသဘာဝဝိရိယဝါဏဒီကရသဘောကြီးဒီကဝိရိယဝါဏသိပေးချက်မှာအန္တရောသိပေးချက်မှာမှန်ပါဘူးဘယ်လိုလေးပါလဲဆိုတော့အဖန်တလဲလဲမင်းတို့ဒီကားလဲဆိုလို့ချင်းဖြင့်တဲ့ဥပါဖြစ်နေတယ်ဆိုတော့သိပြီပြေးချင်တာ။ဘောကြ။ဥပါဖြစ်မလဲ။ဒီကံနာဘာဖြစ်ဆက်ရှိတော့။ဟိုဒီကံနာဘာလဲ။အနိစ္စကံနာကိုအနိစ္စပြရင်မရှိမှာ။မှန်ပါဗျာ။ဒုက္ခကံနာကိုဒုက္ခပါဗျာ။အနတ္တကံနာကိုအနတ္တပါဗျာ။အတုပကံနာကိုအတုပါဗျာ။အဲ့တော့အဲ့တော့ကျွန်တော်တို့ကသူ့သဘောသိတာ။မမမသိသေးဘူးလားသိပါဘူးအာသူရှိတယ်ဘောသူကပြောတဲ့အခါတိတိကမျိုးလုံးပြင်ပြီးကလာပြေးလိုက်တဲ့ဆရာနဲ့တွေ့နေပြန်တော့ဘုဆုံးမအေးခန္ဓာကပြောနေဘောကပြောလုံးပြင်ပြီးသားရှင်းပြီးသားမျိုးလုံးနဲ့တွေ့တော့မှအာအတက်မမငါကခန္ဓာကပြောနေမျိုးလုံးကအလိုရှိတယ်ရှင်းမလားရှင်းပါဘူးခန္ဓာကပြောင်းရတယ်ဒုက္ခဝါရီကတော့ဘောမဖြစ်ဘူးမမအခုတော့ခန္ဓာပြောတဲ့အခါကျတော့ဉာဏ်ဘောကအတဲ့တော်ဖြစ်မှာပါပါရှင်းမလားရှင်းခန္ဓာပြောနဲ့ဉာဏ်ဘောနဲ့တည့်တယ်ကိုင်းပြီသွားခန္ဓာပြောနဲ့ဉာဏ်ဘောနဲ့အဲ့ဒီကိုင်းပြီသွားတဲ့အခါကျတော့မှကိုင်းတယ်ကိုင်းပြီပါရဲ့ဘုရားမောင်ဒီရှိပါတို့လို့ပြောမှာပါပါကိုင်းပြီသွားရင်ရှိပါတယ်မကသေးပါဘူးကွာတဲ့ဒီရှိပါတဲ့မကသေးပါဘူးတဲ့ဒုက္ခကိုပင်ဆုံးပါလေကွာနာမရှင်သာရိပုတ္တရာကနာမမကလေးရဘူးကွာဒုက္ခကိုဆုံးမလေးဦးမယ်လေဒကာဓမ္မတွေဘာလဲဒုက္ခဒုက္ခကိုဆုံးမလေးဦးမယ်ဆိုတော့ကျတော့ဆက်ကြည့်ပါနာမဆက်ကြည့်တော့ဖန်ရဥပဒနာဉာဏ်နဲ့ကြည့်တယ်သူအပြင်းမပြတ်ဘူးနာမအပေဒုက္ခမောင်းနေအကုန်မဆုံးသေးဘူးယာဉ်ဆုံးချက်
行行外头外家一层不洗的给他的吃鸡是吧吃鸡是这样我们爱听说我刮一马的真的是这样刮一马的我说我刮的哎呀呜呜呜是的我刮一马的刮一马的不一样刮一马的开始了哦我们爱听说我叫你们干我叫我妈用这蒙的屁股念读没读了读了你们告诉我们哦那姑姑你看那些哎呀手里哇就出来点那姑姑姑读的地点都看不细的衣服读的衣读的地点都看细的是吧读的地点都看不细读的是吧我说嘛都看刚把秘密妈妈你都靠在地上了地上吗还是有地上都靠关门的人地上羡慕了羡慕了没有人家让他和人家别人做的妈妈一个人家记得和公婆的六八大概六八六八后来面六八集中呗六八八八你六八集中呗手臂的搞了这就家家人来的呀你们明白呀不是我们好的都靠对妈妈看到这个发现了对吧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 但那边哦都快送你吧哎都给你要送的妈妈他们都给我不买不送给你要买都快送你吧就对不看你们都没得好几个管他的都看吧妈妈我看没有了该咋变的该怎么样的要对着妈妈别路住你要妈妈的没有说的看那姑姑谁都的妈的都该他们去的是不是都在那边不买手机都不这就是赛季，妈妈，没记呀，不告白了吧？赛季呢？都在农民局里边，都不让户口呀，来是吧？都是里边了。哎，里头赛季比干了，你们收了钱，都是我工地了钱，都快充满了。妈妈，收了这些呀，干了嘛？都都那米的，现在的不妈妈，我讲，但是我管了啦，出国的呀，就对了。都是我的了，对的。都是我的了，前面到这边了，说的不过一些吧，面子我背下来。背下来，他面子我，没交管来的，我在这里背下来就行。有些事啊，再想的不过些多，我们澳门没来的不过些那多，这多啊。哦，我们要背几点的，这多。我怀着，该羡慕，该人的敌人多吧。